ပြည်သူများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ကျမတို့ရဲ့ Sky Net Update Channel ကနေအပတ်စဉ်ထုတ်လွှင့်ပေးနေကြဖြစ်တဲ့မင်္ဂလာတရားမင်္ဂလာစကား online ဓမ္မအမေးဖြေများအစီအစဉ်မှာရှေတကုံစီတီတော်နေ့ကငါးရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်းမှုဖြစ်သူဆရာဦးစန်းလင်းစေမြောင်ကိုမင်းမြန်တင်ဆက်ပေးတော့မှာဖြစ်ပါရှင်။ဟေးဆရာ။မင်းမြန်လာတဲ့သူကတော့အကောင့်ပိုင်ရှင်စောဖြူလေးဖြစ်ပါရဲ့။သူမေးထားတာကတော့ဆရာခမောင်တရားမသိပဲတရားအားထုတ်နေအဖြူတွေဖြစ်တဲ့ဖြင့်တရားရလွယ်သည်ဆိုတဲ့ဇကားကဒေသနာတော်နဲ့ညီညွတ်ကိုင်ညီခြင်းရှိမရှိသိရှိလိုပါသည်ခင်ဗျာအပန်းမကြည့်ရင်ဖြေချပေးစီလိုပါသည်အစဉ်ရှုသိလေးစားခဲ့ဆိုပြီးတော့ဒါရှင်းထားလဲဖြစ်ပါရှင်ကျွန်တော်မကြာခဏပြောဘူးလားရှိရနည်းခန္ဓာသိဖြစ်စီစာသိဖြစ်စီဒေသနာတော်နဲ့ညှိရမယ်နော်အဲ့တော့ယူဆတစ်ခုစီသဘောတရားတစ်ခုစီကျင့်စဉ်တစ်ခုစီဒေသနာတော်နဲ့မညီဘူးဆိုရင်သူကတရားစစ်တရားမှမဟုတ်ဘူးမဏိဓမ္မသူကဖြောင်းဖြောင်းကြီးစန့်ကျင်ရင်အတ္တမဝါဒကြီးဖြစ်နိုင်တယ်။နောက်အခုစကားမှာတရားမသိပါပဲနဲ့တရားအထုတ်ရင်အဖြူတယ်ဖြစ်တဲ့အတွက်တရားရလွယ်တယ်ဆိုတဲ့စကားပေါ့နော်။ဒီစကားကိုစစ်စစ်ကြည့်မယ်ဆိုရင်ဒီစကားသာတကယ်မှန်မယ်ဆိုရင်နော်တကယ်မှန်မယ်ဆိုရင်ဒီစကားကိုယုံကြည်ကြမယ်ဆိုရင်ငခုတရားမှာဗုဒ္ဓဓမ္မစာပေတွေကိုလေ့လာဖတ်ရှုတရားနာကြဖို့အားနည်းနေကြတဲ့အထက်မှာပေါ့နော်စိတ်ဝင်စားကြတဲ့အထက်မှာဒီစကားကိုယုံကြည်မိသွားရင်ဘယ်သူမှဖတ်တော့မှာတော့မဟုတ်တော့နော်အဖြူတယ်အထုတ်ရင်ပို့လွယ်တယ်ဆိုတာပေါ့နော်။ဒါကတော့ကျွန်တော်ကဟိုပဏာမစကားပြောတာပါ။နောက်တော့သူပြောသလိုဒေသနာတော်နဲ့ညီမညီဆိုတာညှိပြပါမယ်နော်။အဲ့တော့ကျွန်တော်တို့မြတ်စွာဘုရားရှင်ဟောကြားတဲ့ဒေသနာမှာသီလသမာဓိပညာဆိုရှိတယ်။နော်အစာကြီးကောင်းခြင်းအလဲကြီးကောင်းခြင်းအဆုံးကြီးကောင်းခြင်းပေါ့။နောက်ပြီးတော့မြတ်စွာဘုရားရှင်တို့ဟောကြားတဲ့ဒေသနာတွေထဲမှာဘုရားရှင်တပါးမှမဟုတ်ဘူး။ပွင့်တော်မူတဲ့ဘုရားရှင်လည်းဟောတဲ့တရားတွေရှိတယ်။အဲ့ဒါအလုံးသိဖို့ဟိုပါဩဝါဒပါတိမောက်ဆိုတာနော်။တပ္ပဘာဘာသာအကရဏံကုသလသာဥပသမတာသစိတ်တပ္ပရောတပ္ပဏံပေါ့။ပြောရင်တော့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားသူတို့တိတိကျကျပြောရင်တော့မကောင်းမှုရှောင်ဆိုတာကပပတပ္ပပပတအကရဏံဆိုအကရဏံဆိုတာအမှန်တော့မပြုတ်လို့ရလို့ပြောတာပဲပြပြသားသားပြောတာမရှောင်တဲ့သရာဝိရမဏိခေါ်တာပေါ့ဒါပေမဲ့မြမဝေါ်ဝါဒဖလှယ်လိုက်တော့ဒီလိုပဲမှတ်ကြတာပေါ့နော်မကောင်းမှုရှောင်အဲ့ဒီမကောင်းမှုဆိုတာဘာလဲဆိုအကုသိုလ်ပဲအကုသိုလ်ကအမှန်တော့ဓမ္မတစ်ခုပဲအကုသလဓမ္မလို့ဘုရားဟောတယ်နောက်ကုသလဓမ္မအပြက္ခဏဓမ္မပေါ့နော်အဲ့တော့ဓမ္မဆိုတော့တရားကိုပြောတာပဲဒါလည်းတရားတစ်ခုပဲအဲ့တော့ဘယ်တရားပဲဖြစ်စီအကုသိုလ်တရားတွေကိုပါပဆိုတဲ့မကောင်းမှုဒုစရိုက်တရားတွေကိုအကရဏမပြုတ်လုံနိုင်လို့ဆိုရင်အဲ့ဒီမကောင်းမှုဒုစရိုက်တရားဆိုတဲ့ဓမ္မကိုသိကိုသိထားမှရမယ်သိမှရှောင်ကျဉ်လို့ရမယ်လေနော်ရှောင်မယ်ဆိုတာနောက်တစ်ခုကကုသလသာဥပသမ္ပဒါပေါ့နော်ကောင်းမှုတရားတွေကိုတမ္ပဒါတရားနဲ့ဆိုတာကပြည့်စုံအောင်လုပ်ခိုင်းတာဥပသမ္ပဒါပြည့်ပြည့်စုံအောင်လုပ်ကြကုသိုလ်ကောင်းမှုတရားတွေအဲ့ဒါလည်းကုသလဓမ္မပဲဒါပြင်ဒီတရားတွေနဲ့ပြည့်စုံအောင်လုပ်မယ်ဆိုတော့ဒီတရားတွေဘာတွေလဲဆိုတော့သိကိုသိထားမှာပေါ့။တနည်းအားဖြင့်ကုသိုလ်နဲ့အကုသိုလ်ကိုကွဲခြားပြီးတော့ကိုသိရမယ်။ပထမမကောင်းမှုရှောင်ဆိုတာဒီသီလသိက္ခာကိုပြောတာ။နော်မကောင်းမှုရှောင်လား။အဲ့တော့သီလသိက္ခာဆိုတာအကျယ်ဟောရင်တော့ဒေသနာ 11,000 ရှိတဲ့ဓမ္မခန္ဓာပေါင်း 11,000 ရှိတဲ့ဟိုပါဝိနည်းပရိကတ်တော်ကြီးဖြစ်လာတာပေါ့။နောက်ဒုတိယဖြစ်တဲ့သမာဓိသိက္ခာပေါ့နော်။ကောင်းမှုကုသိုလ်တရားတွေကိုပြည့်စုံအောင်လုပ်ရမယ်ဆိုတာ။အဲ့ဒါကိုအကျယ်ချက်ဟောတဲ့ခါအဲ့သမာဓိကိုအကျယ်ချက်ဟောတဲ့ခါမှာဓမ္မခန္ဓာပေါင်း 11,000 ရှိတဲ့တုတ်တန်ဒေသနာတော်ကြီးဖြစ်လာတာပေါ့ပြီးတော့မှသူကသစိတ်တပတိယောတပဏံခေါ်တာပေါ့နော်စိတ်ကိုဖြူစင်အောင်ထားဆိုတာသူတို့ပြောတဲ့အဖြူကျဲလူဟာမျိုးပေါ့ဒါပေမဲ့အခြေအနေချင်းမတူဘူးစိတ်ကိုဖြူစင်အောင်ထားလို့ပြောတဲ့ခါမှာစိတ်ကိုညှဉ်းနွမ်းတဲ့တရားတွေကိုသိမှဖြူစင်အောင်ချွတ်လို့ရမှာပေါ့နော်အစွန်းချွတ်တယ်လို့ပေါ့ဥပမာပိဿတခုကိုစွန်းနေဆိုကွန်းသွေးပြေတာလားဒါမို့ဆက်စီပေးတာလားဒါမို့တာမန်မြတ်ဖြစ်သောတတဝါတို့ရဲ့အညစ်ကြေးပေးတာလားပေါ့အဲ့ဒါကိုကြည့်ပြီးတော့မှသူ့ကိုဘယ်လိုချုပ်ရမလဲဆိုတာထပ်စဉ်းစားရမယ်။ဒါကြောင့်ခုနပြောတဲ့စိတ်ကိုဖြူစင်အောင်ထားဆိုတဲ့နေရာမှာနိဗ္ဗာန်တရားတွေကိုဘယ်လိုဖြူစင်အောင်လုပ်ရမလဲနိဗ္ဗာန်ဆိုတာစိတ်ရဲ့အညစ်ကြေးတွေပဲအဲ့ဒါသိကိုသိထားမသိဘဲနဲ့သွားချုပ်လို့တော့မရဘူး။ဒါကြောင့်တရားကိုကြိုတင်မသိပါဘဲနဲ့အာထုတ်ရင်အဖြူတွေဖြစ်တဲ့ဖြင့်ဟိုတရားရလွယ်တယ်လို့ဆိုလဲသူမေးထားတဲ့မေးခွန်းပေါ့နော်။အဲ့ဒါအမှန်တကယ်အဖြစ်ပြောရင်တော့ဟိုမမှန်ပါဘူးဒီဥစားနော်မမှန်ကန်ဘူးအတူယူထိုက်ချက်ဟာမဟုတ်ဘူးဒါပေမဲ့ဒေသနာတော်နဲ့တခုထပ်ပြီးတော့ညှိပြမယ်အဲ့ဒါကမြတ်စွာဘုရားရှင်သတ္တတော်ထင်ရှားရှိတဲ့ကပုန်နိယမထေရနဲ့မေးဖြေလောက်တာရှိတယ်အဲ့တော့ပုန်နိယမထေရကမြတ်စွာဘုရားရှင်ကိုမေးတယ်ရှင်ဘုရားတဲ့လူတိုင်းလူတိုင်းမှာတရားဉာဏ်ပေါက်ရောက်နိုင်ပါသလားလို့မေးတယ်မြတ်စွာဘုရားရှင်ကလူတိုင်းလူတိုင်းတရားဉာဏ်မပေါက်ရောက်နိုင်ဘူးချက်သားလို့ပြန်ပြေတယ်ဒါဖြစ်ရင်ဘယ်တရားဉာဏ်ပေါက်ရောက်နိုင်ဖို့အတွက်ဘယ်ချက်ပေါ်မှာမူတည်သလဲလို့ပြောတော့မြတ်စွာဘုရားရှင်ကယုံကြည်မှုရှိခြင်းမရှိခြင်းပေါ်မှာမူတည်တယ်။ဒီတော့ယုံကြည်ခြင်းရှိရင်ရောတရားဉာဏ်ပေါက်နိုင်သလား။ယုံကြည်မှုရှိရင်သူကသူတော်ကောင်းကိုစိတ်ကပ်လိုက်မယ်တဲ့။သူတော်ကောင်းကိုစိတ်ကပ်လိုက်မယ်။ဒါကြောင့်သူတော်ကောင်းကိုစိတ်ကပ်ခြင်းမကပ်ခြင်းဆိုတဲ့အခြေပေါ်မှာလည်းမူတည်သေးတယ်။
Tapi yang tulang kamu sih kan yang dia nyampau nanti lah aku. Dalam ini dosen jual aku. Engkau tu dah tukar ni bermacam jilu ya, no? Entah macam apa macam ni. Entah tulang kamu sih kan yang mana ni, macam ni nanti buat dia nyampau yang nanti. Tapi yang banyak cepat mudi je lah. Tulang kamu bawa, dia najaja bawa mudi ya. Sih kan bermacam dia mana yang melayu. Najabi ni apa? Kau tu nak tangjian, nama tangjian bawa mudi je lah. Tak jenjo buat apa no? Cepat lihat tu apa. Kalau kau tu nak tahu ni sebenarnya dia ni bawa yang ni lah, bawa yang ni dia buat apa? Tapi dia cakap macam mudi je le. Kau banyak ni, ada aku, mada aja macam mudi je. Mada biji orang jadi lah, macam jadi. Tapi dia cakap mudi je le. Mada biji kau banyak ni senjengje macam senjengje macam mudi je le. Kalau kau banyak ni senjengje dia ni bawa yang buat apa? Ya, lu mula bawa yang ni dia buat apa? Macam ni lah tu. กูเรียนเจียงตงจีมาเจียงตงจีมาบ้างมุดดีดีเลยเอ๊ะแต่รู้น้องส่งเสียมกูเรียนเจียงตงพี่มาได้เลยเดี๋ยวเนี่ยไปยังไหนเนี่ยที่เราพูดซะเนี่ยเป็นอะไรเนาะที่เราสิ่งแก่เนี่ยเดี๋ยวเนี่ยเส้นเส้นลาลาบ่ที่เราจุดเดียวมันที่สี่อะไรเดี๋ยวเราจุดเดียวมันที่สี่แบบนี้สุดเลยสักการที่มาที่แบบว่ามันไม่ใช่เนาะเนี่ยถ้าพี่อาจารย์เขาจะเรียนเส้นนี้เนี่ยเลยมันใกล้หนิบุสุภาพสุภาพว่าพอที่เราจะมาที่พี่เนี่ยเนี่ยเลยปองเนี่ยมันไม่
แล้วก็ปริยัติปริบัติปริเวราสุดเลยตอนนั้นต้องแยกเสียงเลยไปจอดว่าพี่จะคงว่าพี่จะอะไรเรามีอยู่ซะเลยอยู่ซะมีเพี้ยนเลยนะปริญญาต้องมาสุดละชีเลยเสียงได้ไม่เอาเนาะญาติปริญญาดีจะน่าปริญญาปะหานะปริญญาญาติปริญญาสุดละตีหมู่บ่ดีจะน่าปริญญาสุดละปวามหมู่ปะหานะปริญญาสุดละเปย์หมู่บ่ดีสิ่งเดียวเลยเป็นมาไก่หมู่บ่เนาะคุณน่าเบื่อเลยปริยัติปริบัติปริเวราสุดเลยปริยัติกับเจนเจนปริบัติกับเจนเจน ปริเวลาก็ทุ่มเทที่มีเงินที่เส้นนี้เนี่ยแหละมันเรียนอยู่ถ้าเจ้าดีจะก้าวมันไม่ว่าเนี่ยที่จะน่ารู้เนี่ยแหละมันยิ่งเยอะกว่าหูเลยเนาะที่เราเลยจู่จ้องเนี่ยพิจารณาไปเลยโอเคมาเสียเสียว่าเช่นโอเคว่ากูสวยเนาะจะออนไลน์อันนี้จะเสร็จมีเงินท้าใจตัวเองได้เสียอุตส่าห์เน้นเสียงยามพิจารณาไปได้เพียงกูน่าทำดีอ๋อจีเน็ตเนี่ยแต่ใจไม่รู้ยังเล่นมีบ้างเช่นกูเลยมีพิจารณาเสียงพิจารณาไปได้เสียเลยนะจะมารู้เอาไปได